အရင်ပတ်တုန်းကဆရာတို့ function တွေအကြောင်းကိုအများကြီးပြောပြခဲ့ပြီးပြီဒီနေ့သင်ခန်းစာအသစ်လေးစကြအောင်ဒီမှာဆရာတို့က pseudo code အကြောင်းကိုရှင်းပြပါမယ် algorithm လို့ pseudo code လို့အကြောင်းကိုရှင်းပြပါမယ် algorithm ဆိုတာဘာလဲ pseudo code ဆိုတာဘာလဲ algorithm ဆိုတာဘာလဲဆိုတော့ဒါသင်္ချာ algebra ကိုတီထွင်ခဲ့တဲ့ဆရာကြီးတယောက်ရေပေါ့နော်ဒီသူ့နာမည်ကအင်္ဂလိပ်လိုအတန်ထွက်တဲ့ချိန်ကျတော့ algorithm ဆိုပြီးဖြစ်သွားတာအဲ့တော့ကိုလုံးဝမဲ့ instruction တွေကိုအစဉ်အတိုင်းရေးထားတဲ့ကောင်ကိုဆရာတို့က algorithm လို့ခေါ်တယ်အဲ့ဒီဥပမာဆိုလို့ရှိရင်ဆရာတို့အလှလုပ်မယ်ဆိုလို့ရှိရင်ဟလာဖုန်းကြီးသွားပြင်မယ်ဆွန့်ချက်တဲ့လူကချက်မယ်အခန့်တဲ့လူကအခန့်မယ်ကျွေးတဲ့လူကကျွေးမယ်ဆရာတို့ပကံစေးတဲ့လူကစေးမယ်ဖုန်းကြီးပြန်ပို့ရလူကပို့ဒါပေမဲ့အဲ့ကောင် procedure သွားအောင်လို့မရဘူးဆွန့်မချက်ရသေးဘဲနဲ့ဆွန့်ကျွေးလို့မရဘူးအဲ့တော့ဆွန့်ချက်တဲ့အလုပ်ကအရင်လုပ်ရအဲ့တော့ဗျိုင်းလူအလုပ်လုပ်လို့ရတဲ့အလုပ်တွေရှိတယ်ဘယ်ကောင်တွေကဗျိုင်းလူအလုပ်လုပ်လို့ရတယ်ဒါပေမဲ့ဆရာတို့ algorithm ရဲ့သဘောကတော့တစ်ခုပြီးမှတစ်ခုအလုပ်လုပ်ဖို့အတွက်အစီအစဉ်တိုင်းရေးထားတဲ့အစီအစဉ်ကို instruction လို့ခေါ်တယ်အဲ့ဒါတွေအဲ့ဒီ instruction တွေကို algorithm လို့ခေါ်တယ်အဲ့ဒီ algorithm တွေကိုရိုးရိုး English နဲ့ရေးထားတဲ့ကောင်တွေကို pseudo code လို့ခေါ်တယ်အဲ့တော့တကယ် program တစ်ခုရေးမယ်ဆိုရင်တော့ဘာပြီးဘာလုပ်မယ်ဆိုတဲ့ဟာကို pseudo code အရင်ရေးရရေးပြီးတော့မှအဲ့ဒီ pseudo code အတွက်လိုတဲ့ program တွေကိုရေးသားမှာဖြစ်တယ်ဥပမာဆိုလို့ရှိရင်ဆရာတို့ဥပမာ LED တွေကို sequence တစ်ခုနဲ့ထွန်းကြည့်မယ်ဖျားမီထွန်းသလိုမျိုး sequence တစ်ခုနဲ့ထွန်းကြည့်မယ်အဲ့လိုထွန်းဖို့အတွက်ကိုဆရာတို့ pseudo code ရေးကြည့်အောင်ပထမဆုံးဒီနေရာမှာဘာလုပ်ရမလဲပထမဆုံးစွန့်ချက်ပြီးတော့မှစွန့်ကျွေးလို့ရမှာဖြစ်တဲ့အတွက်ကြောင့်စွန့်ရင်ချက်ရတယ်လို့ပဲ LED တွေထွန်းဖို့အတွက်ဆိုရင်ပင်တွေကိုကြီးညာရမယ်ဒီနေရာမှာထွန်းမဲ့ပင်တွေအကုန်လုံးကိုကြီးညာရမယ်ဆိုတာကိုဆရာတို့က instruction တစ်ခုအနေနဲ့စရေးရပင်ပင်2 to 7 must declare as ဒီမှာပင်နံပါတ်2ကနေ7အထိဒီနေရာမှာကြီးညာပေးဖို့လိုမယ်ဒါလေးကိုပြောခဲ့မယ်ပြီးလို့ရှိရင်ဆရာတို့ဖွင့်ကျင်တဲ့ LED ရဲ့ sequence ကိုပြောမယ်ပထမဆုံး red on ဒါကတော့ကိုကြိုက်တဲ့ sequence ကိုကိုဖန်တီးလို့ရတယ် green on ပြီးသွားလို့ရှိရင် white on ပြီးရင်အားလုံးပိတ်မယ်ဒါပါတော့ပြီးရင် LED အားလုံးပိတ်မယ်ပြီးရင်ဆရာတို့blue on မယ်ပြီးရင် blue off မယ်ပြီးသွားလို့ရှိရင်ဆရာတို့ဗာရေးမလဲဆိုတော့ဒီမှာဆိုလို့ရှိရင်ထားပါတော့ green လည်းပြီးသွားပြီဆိုတော့ orange ပေါ့ orange on ပြီးရင် IC ကွန်းကိုအဲ့တိုင်းပဲပြန်လဲမယ်ခဏလေးအားလုံးပိတ်သွားချိန်မှာအကုန်လုံးဖွင့်မယ်အကုန်လုံးပိတ်မယ်အဲ့ဒီ sequence တစ်ခုနဲ့တစ်ခုကြားမှာအချိန် delay ဘယ်လောက်ထားမလဲဆိုတော့အချိန် delay ဒီကောင်းတွေတစ်ခုချင်းစီမှာအချိန် delay ထားရမယ်အဲ့ဒါလေးတွေထည့်ရေးရအချိန် delay ကိုဆရာတို့ကထားပါတော့ 0.5 second ပေါ့ 0.5 second ထားဒါသည်ဆရာတို့ algorithm တစ်ခုကိုရေးသားလိုက်တာအဲ့ဒါကိုမှဆရာတို့ကသူ့ programming ဘာသာစကားနဲ့ရေးမှာဖြစ်တယ်အဲ့တော့ဒီလိုရေးထားတာဒါ programmer ဟုတ်မဟုတ်သဘောပေါက်တယ်သူLED တွေထွန်းမယ်ဘယ် LED ကိုဖွင့်မယ်ပြီးရင်ဘယ် LED ကိုပြန်ပိတ်မယ်ဘယ်လောက်ကြာအောင်စောင့်မယ်ဆိုတဲ့ဟာကိုသူတို့မြင်ရမှာဖြစ်တယ်ဒါတွေအားလုံးပြီးသွားရင်အပေါ်ပြန်တက်မယ်အဲ့တော့အစကနေပြီးတော့ looping ပြန်ပြီးတော့ပတ်ဒီအချက်ကတော့ထည့်ရေးစရာမလိုဘူးသူကသူ automatic looping ပတ်ပြီးတော့သွားမှာဖြစ်တယ်ဒါသည်ဆရာတို့ဒါသူ့ရဲ့ algorithm လို့လည်းခေါ်တယ် pseudo code လို့လည်းခေါ်တယ်အဲ့တော့ဒါလေးကဘာလို့တာလဲဆိုတော့
algorithm or pseudocode เนาะ simple English နဲ့ဆရာတို့ကကိုဖြစ်ချင်တဲ့ဟာလေးကိုအရင်ရေးလိုက်တာရေးပြီးတော့မှအဲ့ဖြစ်ချင်တဲ့ဟာကိုဆရာတို့ကသူ့ရဲ့ programming ဘာသာစကားနဲ့ဆရာတို့ရေးယူရအောင်ဒီမှာဆိုလို့ရှိရင်ဆရာတို့ဘာကိုသုံးမလဲဆိုတော့ပင်မုတ်ဆိုတဲ့ကောင်ကိုသုံးပြီးတော့ရေးမယ်အဲ့တော့ပင်2ကနေ7ထိကြီးညာမယ်ဆိုတော့ဒီကောင်တွေကိုခုနှစ်ချောင်းလုံးအတွက်ကိုsorry ပင်6ခုလုံးအတွက်ကိုရေးပေးရမယ်အဲ့တော့ပင်နံပါတ်လေးတွေပြောင်းရေးလိုက်ဒါသည်ဆရာတို့ algorithm ကနေပြီးတော့ကုတ်ဖြစ်အောင်ပြောင်းတဲ့အပိုင်းပဲအဲ့တော့အခုဒီမှာဆရာတို့ LED on မယ်ဆိုလို့ရှိရင် LED on မယ်အကြောင်းရေးမယ်အဲ့ဒီ instruction တစ်ခုချင်းစီကိုဆရာတို့ဘာလုပ်လို့ရလဲဆိုတော့ဒီ instruction တစ်ခုချင်းစီရဲ့ဆောင်ရွက်ချက်တွေကို function အနေနဲ့ရေးလို့ရတယ်ဥပမာဆိုလို့ရှိရင်ဆရာတို့ဒါ algorithm အစပေါ့လေဒီမှာဒီဟာလေးတစ်ခုရှိမယ် LED on မယ်အဲ့ဒါလေးကိုဆရာတို့ဒီမှာ function အနေနဲ့ရေးမယ်ဒီဟာကိုပဲ function အနေနဲ့ရေးမယ်အဲ့တော့ void function ထားပါတော့ red on ဒါဆိုဆရာတို့ဒီကောင်ကို function အနေနဲ့ရေးလိုက်လို့ရတယ်အထဲထဲမှာရေးမယ်ဒီကုတ်ကအနီရောင် LED on သွားမယ်ဒီကုတ်ကိုရေးမယ်အဲ့တော့ဒီမှာဆိုလို့ရှိရင်ဆရာတို့ဘာရေးမလဲဆိုတော့ digital right နဲ့ရေးမယ်အဲ့ဒီပင်နံပါတ် LED ရှိတဲ့ပင်နံပါတ်ကို hide ပေးမယ်ဒါဒီဆရာတို့အနီရောင် LED ကို on တဲ့ function ပဲနောက်ဆိုရင်အနီရောင် on ကျင်တိုင်း on ကျင်တိုင်းဒီဟာလေးခေါ်ပေးလိုက်ရင်ရသွားပြီဒါဆိုလို့ရှိရင်အနီရောင် on တဲ့နေရာတိုင်းမှာဆရာတို့ဒါလေးထည့်လိုက်ရပြီအဲ့တော့အစိုးမှာတော့ CV column ထည့်ပေးဖို့လို့အဲ့တော့ဒါဒီဆရာတို့အနီရောင် LED ကိုရေးထားတာကျန်တဲ့ LED တွေကိုလည်းဆရာဒီတိုင်းပဲ copy ကူးပြီးတော့ရေးမယ်2ခု3ခု4ခု5ခု6ခုအဲ့တော့ red ပြီးသွားလို့ရှိရင် orange or yellow up in 3 yellow ပြီးသွားလို့ရှိရင် orangeက in 4ဒါပြီးသွားလို့ရှိရင်ဆရာတို့ blue blue က pin 5 blue ပြီးသွားရင် green pin 6အဲ့ပြီးသွားရင်နောက်ဆုံးမှာ white ကဘယ်လောက်လဲဆိုတော့7ဒါတွေဒီဆရာတို့ဖွင့်တဲ့ function တွေကိုရေးထားတာအဲ့တော့ပြန်ပိတ်တဲ့ function တွေကိုဆရာတို့ရေးအောင်ပြန်ပိတ်တဲ့ function တွေရေးမယ်ဆိုလို့ရှိရင်ဒီကောင်တွေအကုန်လုံးကို copy ကူးပြီးတော့ height တွေအကုန်လုံးကို logo အနေနဲ့ရေးလိုက်လို့ရှိရင်ဒါတွေအကုန်လုံးကဟုတ်ပြီအဲ့တော့ဒီမှာ on တွေကိုဆရာတို့က off လို့နာမည်ပြောင်းလိုက်မယ်အဲ့တော့အရင်ဆုံး on တွေကို off အရင်ပြောင်းလိုက်မယ်အဲ့တော့ height ဒီအကုန်လုံးကိုဒီကောင်လေးကိုပြောင်းမယ်ဒါဆိုရင်အဖွင့်အတွက်ကိုအပိတ်တော့ကိုရပြီအဲ့တော့ဒီနေရာတွေမှာဆရာတို့ထည့်လိုက်ရုံပဲ green on တဲ့ချိန်မှာဆိုလို့ရှိရင် green on ပေါ့ဒီလေးတွေအားလုံးကအတူတူပဲဒီလေး500 millisecond ဆိုတော့
500 millisecond ဆိုတော့ 0.5 second ဒီလေးတွေအားလုံးအောက်ထဲမှာဆရာတို့ကအချိန် delay function ကိုထည့်လိုက်ရုံပဲဒါဆိုရင်ဒီ instruction အတွက်ကရေးပြီးသွားပြီကုတ်မရေးရသေးတဲ့ကောင်တွေကဆရာတို့ပြီးမှဆက်ကြည့်မယ်အဲ့တော့သင်ခန်းစာတွေကြည့်တဲ့အချိန်မှာ handout တစ်ခါလေးထုတ်ပါ handout အချောတစ်ခါလေးထုတ်ပါတစ်ချိန်ကျရင်ထောက်ပြီးဖြစ်လာလိမ့်မယ်ဆရာလည်းပြန်စစ်ဖို့ရှိတယ်နောက်ပြီးရင်နောက်ပိုင်း scholarship ဘာညာပေးလို့ရှိရင်ဒါတွေအထောက်အကူဖြစ်လာနိုင်တယ်ကြိုးစားထားသမျှကိုအားလုံးစနစ်တကျစုစည်းထားပါအဲ့တော့ဒီအောက်က loop လုပ်မယ်ဆိုတဲ့ကောင်က program ရေးစရာမလိုဒါ automatic အလုပ်လုပ်မယ်ကောင်ဒီကောင်ကဒါ auto အလုပ်လုပ်မယ်ကောင်ဒီကောင်တွေကလည်းဒါရှင်းလင်းချက်တွေဒါတွေကိုထည့်ရေးစရာမလိုရေးဖို့လိုတာ green on green on ဆိုရင် green on လေး copy ကူးလာမယ်ဒါပါတော့semicolon ထည့်အဲ့တော့ white on alors စာလုံးပေါင်းတော့မှားလို့မရဘူးအဲ့ဒီမှာ all LED off ဆိုတဲ့ကောင်လာပြီ on တာတွေတော့ဟုတ်ပြီ off တာတွေလည်းရှိတယ် all LED off ဆိုရင်6လုံးလုံး off တဲ့ဟာကိုရေးရတော့မှာအဲ့ဒီကောင်လည်း function တစ်ခုအနေနဲ့ရေးထားမယ် all LED off ကိုလည်း function အနေနဲ့ရေးမယ်ဒါပေမဲ့တစ်ချောင်းချင်းမရေးတော့ဘူးရေးပြီးသားကောင်တွေကိုပြန်ပြီးသုံးပြီးရေးမယ်ရေးပြီးသား function တွေကိုနောက်အသစ်လုပ်တဲ့ function ထဲမှာထည့်ရေးတာဖြစ်တယ်ကြည့်အောင်all LED off ဆိုရင်ဒီကောင်ဘယ်လိုဖြစ်သွားမလဲဆိုတော့void function all off နာမည်တော့ကိုကြိုက်တာပေးလို့ရပါတယ်အဲ့ဒီမှာဆရာတို့က off တဲ့ function နာမည်တွေအကုန်လုံးစုရေးလိုက်ရင်ပြီးသွားတာပါပဲအဲ့တော့ဖတ်ရတာအရင်ရိုးရှင်းပြီးတော့လွယ်သွားတာကိုတွေ့ရမယ်အဲ့တော့အကြောင်းလေးကုန်ရေးလိုက်ရုံပါပဲဒါတွေကြတော့အစင်တိုင်းဖြစ်ကြမလို့သူ့မှာ delay မပါဘူးဆိုရင်ပြန်လို့ဖြစ်လိမ့်မယ်ကောက်တွေအလုပ်လုပ်တာအရမ်းမြန်တဲ့အတွက်ကြောင့် processor run တာအရမ်းမြန်တဲ့အတွက်ကြောင့် delay သာရွေချက်ရှိနဲ့ခံမထားဘူးဆိုရင်ပြန်လို့နီးပါအကုန်လုံးမှာဖြစ်တယ်ဒါဆိုလို့ရှိရင်အားလုံးပိတ်ဖို့လိုတဲ့နေရာမှာဒီ function လေးတစ်ခုခေါ်လိုက်ရုံနဲ့ပြီးသွားပြီဒါသည် function ထဲမှာ function တွေကိုပြန်သုံးထားတာဒါဆိုရင် all LED off ပြီးသွားလို့ရှိရင်ဒီမှာဘာတွေ on မလဲပြီးရင် blue ပြန် on မယ်ဒီမှာ white ကအသေးဖြစ်နေတယ်အဲ့ဒီစာလုံးမှားတဲ့ကောင်တွေအကုန်လုံး error အနေနဲ့ပြလိုက်မယ်အဲ့တော့ blue ပြီးသွားပြီ delay ဖြစ်သွားပြီ blue off မယ်အဲဒီမှာ blue ကို on ပြီးရင် blue off တော့မယ်ပြီး orange ကို on မယ်ပြီး orange ကို off မယ်ဒါပြီးရင် all LED on မယ်ကဲခုန all LED off ပြီးသွားပြီအခု all LED on တော့မယ် all LED on တော့မယ်ဆိုတော့ all LED off ကို all LED on ဖြစ်အောင်ဆရာတို့ copy ပွားပြီးတော့ရေးလိုက်မယ်အဲ့တော့ copy paste ကတော့တော်တော်လောက်ရတယ်အဲ့ဒီအချိန်မှာဘာအရေးကြီးလဲဆိုတော့မှားပြီးမလုံးမိဖို့အရေးကြီးတယ် copy paste လုပ်တဲ့အချိန်မှာမှားတတ်တယ်
ပြင်ရမယ့်နေရာတွေမပြင်မိတာတော့ဘာလို့ဖြစ်တတ်တယ်ဒါဆိုလို့ရှိရင်ဒီ LED တွေအကုန်လုံးက on နဲ့ကုတ်ရေးပြီးသွားပြီဒါလေးတစ်ကြောင်းပဲခေါ်သုံးလိုက်ရုံပဲ LED တွေအားလုံးပိတ်ဖို့အတွက်ကို6လုံးအတွက်6ကြောင်းရေးစရာမလိုတော့ဘူး all LED on ဆိုလို့ရှိရင်ဒါလေးပဲ run လိုက်ရုံပဲပြီးရင်ဒီလေးလုပ်ပြီး all LED off အောက်ထဲမှာအားလုံးပိတ်ပေးလိုက်ရုံပဲဒီသင်ခန်းစာတော်တော်ကြာတဲ့သင်ခန်းစာဖြစ်တယ် function သင်ခန်းစာဖြစ်တယ်အချိန်ချင်းကြည့်ဖို့လိုမယ်သဘောတရားတွေသိအောင်အချိန်ချင်းကြည့်ဖို့လိုမယ်အဲ့တော့ဒီထဲမှာ function နဲ့ပတ်သက်တဲ့အခြေခံလေးပေါ့နော်ဒီ void function တွေအကြောင်းကိုဆရာတော်တော်များများပြောပြပြီးသွားပြီအဲ့တော့ဒီကောင်ကိုဆရာတို့ run ကြည့်အောင်အဲ့ဒါတွေရှိနေအလုံးမလို့ပဲအဲ့ဒါပြမယ်အဲ့ဒါမရှိတော့အလုံးလုံးပြိုင်လူလင်းမယ်ပြိုင်လူပိတ်မယ်ဒါမျိုးပေါ့နော်အဲ့မှာတော့တစ်ခုကြံခဲ့သေးတယ်ထင်တယ်ပြိုင်လူပိတ်ပြီးတဲ့အချိန်မှာအချိန် delay က500 millisecond နည်းနည်းနေတယ်အားလုံးပိတ်ပြီးသွားရင်တော့ဒီကောင်ကို10 second လောက်ချလိုက်မှကြည့်လို့လာဒီနည်းနဲ့ဆရာတို့က sequence တွေကိုကိုကြိုက်သလိုရေးလို့ရသွားပြီအောက်က function တွေသာရှိထားရင်ဘယ် LED ကို on ခြင်းလဲဆိုတာကို function လေးခေါ်ပြီးတော့ on လိုက်ရုံပဲအားလုံးဖွင့်ခြင်းလဲ function ခေါ်လိုက်ရုံပဲအားလုံးပိတ်ခြင်းလဲ function ခေါ်လိုက်ရုံပဲအဲ့ဒီ function လေးတွေကို run လိုက်တဲ့အချိန်မှာအဲ့ဒီ function ရေးထားတဲ့နေရာရဲ့အစကိုသွားလိုက်မယ်အစကိုသွားပြီး run ပြီးတော့ green အဆုံးရောက်လာလို့ရှိရင်တခါအဲ့ဒီ semicolon အဆုံးကိုပြန်လာပြီးတော့အောက်ကကောင်ဆက်ပြီးအလုပ်လုပ်မယ်သွား run မယ်ပြန်လာမယ် semicolon အဆုံးကိုရောက်မယ်သွား run မယ်ပြန်လာမယ်ဒီလိုမျိုးနဲ့သွားတာဖြစ်တယ်ဥပမာဆိုလို့ရှိရင်ဆရာတို့ all LED on ဆိုပြီးတော့ဆရာတို့ function ခေါ်လိုက်လို့ရှိရင် all LED on ဆိုတဲ့ function ကိုသွားမယ်အဲ့ဒီ function တွေကိုရောက်သွားရင် function red on ဆိုတဲ့ကောင်ရောက်သွားမယ်အဲ့ခါကျအဲ့ရောက်သွား run မယ်ပြန်လာမယ်အဆင့်ဆင့်ဝင်ပြီးတော့အလုပ်လုပ်မှာဖြစ်တယ်ဘာနဲ့တူလဲဆိုတော့ CEO ကခိုင်းလိုက်မယ် CEO ကနေပြီးတော့ manager ကိုပြောမယ် manager ကနေပြီးတော့အလုပ်သမားကိုခိုင်းမယ်ပြီးရင်အလုပ်သမားပြန်လာပြောမယ်ပြီးွားပြီလို့ပြန်ပြောမယ်တခါ manager ကနေပြီးတော့ CEO ကိုပြီးွားပြီလို့ပြန်လာပြောမယ်CEO ကနေ manager ကိုနောက်ထပ်အသစ်ထပ်ခိုင်းမယ်ဒီနည်းနဲ့အပြန်လန်အလုပ်လုပ်တဲ့သဘောတရားပဲအဲ့တော့ function ဆိုတာအလွယ်ပြောရရင် instruction တွေကိုစုပြီးတော့နာမည်တစ်ခုပေးထားတာပဲအဲ့တော့ဘာနဲ့တူလဲဆိုတော့ဆရာတို့အိမ်မှာအိမ်မှာရှိတဲ့အကူတယောက်ကိုထမင်းချက်နီးတင်ပေးမယ်ထမင်းချက်မယ်ဆိုရင်စံစည်းမယ်ရေချိန်ထည့်မယ်ပြီးသွားလို့ရှိရင်တဲမယ်ပြီးခလုံးနှိပ်မယ်ဒါဆိုထမင်းချက်တာပေါ့သူ့မှာအချက်အများကြီးရှိမယ်ပေါ့ instruction တွေအများကြီးရှိမယ်ဒါပေမဲ့နာမည်ကိုတော့ထမင်းချက်တာလို့ပဲပေးထားမယ်တက်သွားတဲ့အချိန်မှာအဲ့ instruction တွေအသေးစိတ်မပြောတော့ဘူးထမင်းချက်လို့တစ်ခုမှပြောလိုက်တော့မယ် function လည်းအဲ့လိုပဲအသေးစိတ်လုံးဆောင်မဲ့အချက်တွေကိုစုစည်းပြီးတော့ function အနေနဲ့ရေးထားတယ်တကယ်ခေါ်သုံးတဲ့အချိန်မှာ function ရဲ့နာမည်ကိုပဲခေါ်ပြီးတော့အသုံးချတာဖြစ်တယ်အဲ့တော့ဒီလောက်ဆိုရင် function နဲ့ပတ်သက်တဲ့အခြေခံကိုသိသွားပြီလို့ယူဆတယ်အားလုံးကိုကျေးဇူးတင်ပါတယ်